မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မိတ်ဆွေတို့အသုံးပြုနေတဲ့ Android ဖုန်းတွေကိုသခင်ထက်ပိုပြီးတော့မြန်ဆန်သွက်လက်လာအောင်လုပ်တဲ့နည်းစနစ်တစ်ခုကိုကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ကိုကျွန်တော်ပြသမှာဖြစ်ပါတယ်ပထမဦးဆုံးကကျွန်တော်တို့ကလိုအပ်တဲ့ application ကိုapplication လေးတွေကိုရှားတဲ့ search box နေရာလေးထဲမှာကျွန်တော်တို့က app လို့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ် Avast Clean App လို့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ခင်ဗျာ Hori application လေးတစ်ခုဖြစ်ပါတယ်ဒီ application လေးက antivirus ထိပ်တန်းအကောင်းစားတွေထဲမှာပါတဲ့ application တစ်ခုဖြစ်ပါတယ် site ကတော့ကျွန်တော်တို့ဒီထဲကိုဝင်ကြည့်လိုက်မယ်ဆိုရင်လည်းပဲကျွန်တော်တို့ဒီမှာဒီ update လုပ်ထားတဲ့နေ့ရက်ဒီ version တွေနောက် download လုပ်ထားတဲ့အရေးအတွက်တွေအဲ့ဒါကိုတွေ့ရမှာဖြစ်ဒီ application လေးကိုကျွန်တော်တို့ဖုန်းထဲကို install သွင်းနေမှာဖြစ်ပါတယ်ခင်ဗျာဒီ Avast လို့ခေါ်တဲ့ application လေးဟာကျွန်တော်တို့မှာရှိတဲ့ junk file တွေဟုတ်ကဲ့ဒါဆိုလို့ရှိရင် install သွင်းနေဖြစ်ပါတယ် Avast Clean App Phone Cleaner ဆိုတဲ့ application လေးဟာလုံးဝသွင်းပြီးတလောက်ဖြစ်သွားပါပြီဒီနေရာမှာ open ဆိုလို့ရှိရင်တော့ကျွန်တော်တို့တိုက်ရိုက်ကိုတန်းပြီးတော့နှိပ်ပြီးတော့ပြန်ထွက်ပြီးတော့ဖုန်း screen ကနေပြီးတော့ဒီ Avast Clean App Phone Cleaner application ကိုဝင်ရောက်မှာဖြစ်ပါတယ်ပြန်ထွက်လိုက်ပါမယ်ခင်ဗျာဟောတဲ့ application လေးဟာရောက်နေဖြစ်ပါတယ် application တွေကိုဒါဆိုရင်တော့ဒီပုံစံအတိုင်းဒီမှာအောက်ကဒီနေရာမှာကျွန်တော်တို့ရွေးချယ်စရာနှစ်ခုရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီ content လုံးနဲ့ version တစ်ခုရှိမယ် upgrade ဆိုတာရှိပါတယ် upgrade ဆိုတာတော့ကျွန်တော်တို့ငွေကြေးပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကဒါမှာကြော်ညာလေးတွေဒီ continue with ဒီနေရာမှာ start here ဆိုတဲ့ button လေးတို့ဘယ်လိုလုပ်ရမလဲဆိုတာသူက instruction ညွှန်ကြားချက်ပြမှာဖြစ်ပါတယ်
ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီပုံစံမျိုး accept ဆိုသူဒီနေရာမှာ to permission message ဆိုပြီးတော့ဖြစ်နေပါတယ်ကျွန်တော်တို့သူ့ကို permission ပါတယ်ခင်ဗျာအောက်က go to ဝင်လိုက်ပါဒီနေရာမှာ on ပေးရမှာဖြစ်ပါတယ်အဲ့နေရာလေးကို on ပေးလိုက်ပါခင်ဗျာဒါဆိုလို့ရှိရင်တော့သူ permission နှစ်ခုမှာတစ်ခုကိုပေးပြီးသွားပြီဖြစ်ပါတယ် usage access ဆိုပေးရမှာဖြစ်ပါတယ်အဲ့လိုဒါဆိုလို့ရှိရင် about clean at antivirus application လေးကိုကျွန်တော်တို့ကဒီမှာ permit usage access ပေးရမှာဖြစ်ပါတယ်ဒီနေရာမှာ off ဖြစ်နေပါတယ်ခင်ဗျာဒီနေရာကို on ပေးလိုက်ပါဆောင်ပြီးတော့သူ့ကို permission ပေးရမှာဖြစ်ပါတယ်မှန်ချက်ကလေးပေးလိုက်ပြီးတော့ okay ဆိုတဲ့နေရာကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာ okay ကိုနှိပ်လိုက်ပါဆိုရင်ဒီပုံစံတိုင်းမြင်ရမှာဖြစ်ပါတယ်အဲ့ခါသူ့ကို access ပေးပြီးဖြစ်ပါတယ် scan for jam ဆိုတော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ jam file တွေကိုရှင်းလင်းမှုအတွက်ကိုကျွန်တော်ဟောဒီဘက်မြားလေးပြထားပါတယ်အဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာဒါဆိုရင်သူဟာကျွန်တော်တို့ဖုန်းထဲမှာရှိနေတဲ့မလိုအပ်တဲ့ jam file တွေကိုသူရှာပြီးတော့ရှင်းနေဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီမှာ result ကိုကြည့်လို့ရပါပြီ you are all set and ready to claim ဆိုဖြစ်နေပါတယ်ကျွန်တော်တို့ result ကိုကြည့်လိုက်ပါခင်ဗျာဒီနေရာမှာဒီတော့ခတ်ထားတဲ့ဟာတွေကတော့ကျွန်တော်တို့ premium web သုံးမှရမှာဖြစ်ပါတယ် finish clean as နေရာလေးကိုနှိပ်လိုက်ပါမယ်ခင်ဗျာဒီနေရာမှာ clear temporary app file ဆိုတာရှိပါတယ်ကျွန်တော်တို့ထက်မှာယာယီရှိနေတဲ့ file တွေရှိပါတယ်အသုံးပြုတဲ့ file တွေဒါတွေကိုကျွန်တော်တို့က clear button လေးကိုနှိပ်ပြီးတော့ရှင်းလင်းရမှာဖြစ်ပါတယ် clear button နှိပ်လိုက်ပါခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ jam file တွေကိုကျွန်တော်တို့ရှင်းလင်းပြီးပြီဖြစ်ပါတယ် go to dashboard ဆိုနေလိုက်ပါခင်ဗျာဒီမှာလည်းပဲကျွန်တော်တို့ကဒီ upgrade ဆိုတဲ့နေရာကိုမရွေးချယ်ပဲနဲ့ continue as free ဆိုတဲ့နေရာကိုပဲကျွန်တော်တို့ဝင်မှာဖြစ်ပါတယ်ဒီမှာ application ရဲ့တခြားသူ free ပေးထားတဲ့application တွေလည်းရှိပါတယ်ခင်ဗျာဟုတ်ကဲ့ထပ်ပြီးတော့ကျွန်တော်စမ်းပြီးတော့ရှင်းလိုက်တာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ဖုန်းထဲမှာရှိနေတဲ့မလိုအပ်တဲ့ file တွေကိုကျွန်တော်တို့ရှင်းလင်းပြီးသွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့ဖို့ဒီဗီဒီယိုလေးကိုကျွန်တော်မိတ်ဆွေတို့ကိုမျှဝေလိုက်ရပါတယ်ဟောဒီဗီဒီယိုလေးကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ